ပဲမင်္ဂလာပါ Database KP မှာကြိုဆိုလိုက်ပါရစေကျွန်တော်တို့ဒီနေ့မှာဆိုရင်တော့ Microsoft Power BI ရဲ့အသုံးဝင်တဲ့ function တချို့ကိုကျွန်တော်ပြပြပေးသွားမှာဖြစ်ပါတယ်ဒီ dashboard လေးကကြောင့်ကျွန်တော်တို့ကဘာလဲဆိုတော့ sport say summary ပေါ့နော်ဒီမှာဆိုကျွန်တော်တို့ကဒီအားကစားပစ္စည်းပေါ့နော်အားကစားပစ္စည်းရဲ့အကြောင်းကိုကျွန်တော်တို့ကဒီမှာဆိုကျွန်တော်တို့က dashboard လေးလုပ်ပေးထားတာဖြစ်ပါတယ်ဒီ dashboard မှာဆိုရင်ကျွန်တော်တို့ကဒီမှာဆိုဒီကျွန်တော်တို့ရဲ့အသုံးဒီကျွန်တော်အားကစားပစ္စည်းမှာရှိတဲ့ကျွန်တော်တို့ category ရဲ့ကျွန်တော်တို့ profit တွေပါမယ်ပြီးရင်သူ့ရဲ့ revenue တွေကျွန်တော်တို့ပါမယ်ပြီးရင်သူ့ရဲ့ဒီ category လိုက်ဘယ် category ကကျွန်တော်တို့ order တွေများရဲဆိုတဲ့အကြောင်းလေးကျွန်တော်တို့ဒီရဲ့ dashboard လေးတွေမှာကျွန်တော်တို့ပါမယ်ပြီးရင် return ဟာလေးကျွန်တော်တို့ပါမယ်ဒီမှာကြောင့်ကျွန်တော်တို့ကဒီ profit နဲ့ cost တွေကိုဒါကျွန်တော်တို့ကဒီကျွန်တော် month like ဒါရှင်းပြပေးထားတာဖြစ်တယ်ပြီးရင်နောက်တစ်ခုကကြောင့်ဒီမှာဆိုလဲကျွန်တော်တို့တွေဘာရှိလဲဆိုတော့ဒီကျွန်တော်တို့ဒီ product category တွေကနေဘယ် product တွေကတော့ကျွန်တော်တို့က revenue ဘယ်လောက်တွေရမယ် profit တွေရမယ် cost တွေရှိမယ်အဲ့ဒီဟာလေးဒါကျွန်တော်တို့ပါမယ်ပြီးရင်ကျွန်တော်ဒီဘက်မှာဆိုလဲကျွန်တော်ဒီ customer တွေဘယ် customer တော့ကျွန်တော်တို့စီမှာ revenue အကောင်းဆုံး customer လဲဆိုတာလေးကျွန်တော်တို့ပါမယ်ဒီဘက်မှာကြောင့်ကျွန်တော်တို့ကဒီကျွန်တော်တို့တွေဒီကျွန်တော်တို့ရဲ့ဒီ country alike ပေါ့နော်ဒါ country alike ဒါကျွန်တော်တို့ရောင်းရတယ်ဒီ revenue ကို by country တွေဒါကျွန်တော်တို့မြင်ရမှာဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့ဒီနေ့မှာတော့ကျွန်တော်အဓိကထားပြီးတော့ကျွန်တော်ဒီ hidden feature ကိုကျွန်တော်ပြောသွားချင်တာကကြတော့ဘာလဲဆိုတော့ what if parameter ကကျွန်တော်တို့ကဘယ်လိုမျိုးလဲဆိုတော့အရင်အသုံးဝင်ပါတယ်ဥပမာအဖြစ်ကျွန်တော်တို့ကဒီ what if ဆိုတဲ့အတိုင်းတကယ်လို့အကယ်၍ဒါကျွန်တော်တို့ဒီတခုခုဖြစ်ခဲ့မယ်ဆိုကျွန်တော်တို့ရဲ့ဒီကျွန်တော်တို့ဒီမှာရှိတဲ့ revenue တွေ profits တွေ cost တွေမှာဘာတွေ impact တွေတွားဖြစ်သွားနိုင်လဲအဲ့ဒါကြီးကျွန်တော်တို့ကိုကျွန်တော်လုပ်ပြပေးတော့မှာဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ရဲ့ဒီ what if parameter ကိုကျွန်တော်တွေဘယ်ကယူလို့ရရဲဆိုတဲ့ဟာလေးကိုကျွန်တော်ပြပေးမှာဖြစ်ပါတယ်ဟုတ်ပါပြီဒီမှာဆိုကျွန်တော် modeling ကိုကျွန်တော်သွားလိုက်မယ်ဒီမှာဆိုကျွန်တော်တို့က new parameter ဆိုကျွန်တော် parameter အသစ်ကိုကျွန်တော်တို့ကပြန်ပြီး define ပြန်လုပ်ပေးမယ်ပေါ့နော်ဟုတ်ပြီအဲ့တော့ဒါဟာကိုကျွန်တော် click ခောက်လိုက်မယ်ပေါ့နော် model view တွေကနေ new parameter လို့ဒါကျွန်တော် click ခောက်လိုက်မယ်ဆိုဒီမှာသူက what if parameter ဆိုတဲ့ဟာလို့ဒါကျွန်တော်တို့လာပေါ်မယ်အဲ့ဒီညမှာသူက name ပါမယ် parameter ဒါကျွန်တော်တို့ပေးခြင်းနဲ့နာမည်ပေါ့ပြီးရင်ကျွန်တော်ဒီမှာကျွန်တော်တို့ပေးလိုက်တဲ့ဟာဒီ data type data ကျွန်တော်တို့ပါမယ်ဒီမှာ whole number တွေပါမယ် decimal number တွေပါမယ် fixed decimal number တွေပါမယ်အဲ့ဒါအများကြီးပါမယ်ပြီးတော့ကျွန်တော်တို့ဒီဘက်မှာဆိုလဲ minimum ပါမယ်အနည်းဆုံးရဲ့ maximum ဒီမှာဆိုတော့ကျွန်တော်တို့ minimum ကတော့သူ့ရဲ့ default က0ထားပေးထားတယ် maximum ကတော့20ထားပေးတာဟုတ်ပြီအဲ့တော့ဒီ case ထဲမှာဆိုကျွန်တော်တို့ကဒါလေးကျွန်တော်ခဏပြန်ပေးလိုက်မယ်ဒီ case ထဲမှာဆိုကျွန်တော်တို့တစ်ခု scenario လေးတစ်ခုစဉ်းစားကြည့်အောင်ကျွန်တော်တို့ကဒါကအားကစားပစ္စည်းရောင်းတဲ့ဆိုင်ရဲ့ report တစ်ခုဖြစ်တယ်အဲ့ဒီတော့ကျွန်တော်တို့ဒီမှာကျွန်တော်တို့ကဒီလိုမျိုးတကြံကာလတွေမှာဆိုကျွန်တော်တို့က discount တွေကျွန်တော်တို့ကချပေးခြင်းတယ်ဟုတ်ပြီကျွန်တော်တို့ရဲ့ discount ကို 10% discount ချလိုက်မယ်ဆိုကျွန်တော်တို့ရဲ့ profits ကဘယ်လောက်ကျန်မလဲပြီးရင်20% discount ချလိုက်တယ်ဆိုကျွန်တော်တို့ရဲ့ profits ကဘယ်လောက်ကျန်လဲဆိုတော့ case scenario လေးတစ်ခုကိုကျွန်တော်နမူနာအနေနဲ့လုပ်ပြပေးသွားမှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ဒီထဲကနေကျွန်တော်တို့ new parameter လေးကိုကျွန်တော်ပြန်ယူလိုက်မယ်နော် model ကိုကျွန်တော်သွားမယ်ပြီးရင် new parameter လေးကိုကျွန်တော်နှိပ်လိုက်မယ် okay ပြီးရင်ကျွန်တော်ဒီ name နေရာမှာကျွန်တော်တို့က parameter လို့မပေးတော့ဘူးကျွန်တော်ကတော့ဒီမှာ discount ဆိုပြီးတော့ကျွန်တော်ပေးလိုက်မယ်နော်ပြီးရင် data type မှာ whole number လို့ကျွန်တော်တို့မသုံးတော့ဘူးကျွန်တော်တို့က percentage ကိုဒီနမူနာအနေနဲ့ကျွန်တော်တက်ပြတ်မှာဆိုတဲ့အတွက်ကြောင့် decimal number လေးကိုကျွန်တော်သုံးလိုက်မယ်ဟုတ်ပြီအဲ့တော့ဒီ decimal number မှာဆိုလဲကျွန်တော်တို့ကဒီမှာဆိုအနည်းဆုံးက0အစားကျွန်တော်တို့ကဘယ်လိုသုံးမလဲဆိုတော့အနည်းဆုံးကကျွန်တော်တို့က 0.1 ကိုကျွန်တော်တို့ကသုံးလိုက်တယ် 0.1 ကိုကျွန်တော်တို့က percentage နဲ့တွက်မယ်ဆိုရင်ကျွန်တော်တို့ 10% အနည်းဆုံးကျွန်တော်တို့ထားပြီးတော့နမူနာအနေနဲ့တွက်မယ် maximum ကတော့ကျွန်တော်တို့က100%ပေးမယ်ပေါ့နော်100%ဆိုကျွန်တော်တို့က1ကိုကျွန်တော်တို့ယူပြလိုက်တယ်เนาะပြီးရင် increment ကကြောင့်ကျွန်တော်တို့ကဘယ်လောက်တိုးမလဲဆိုတော့10% စီတာကျွန်တော်တို့တိုးသွားမယ်เนาะ 0.1 ဒီကျွန်တော်တို့ကတိုးသွားမယ်ပေါ့เนาะပြီးရင် default နေရာမှာကျွန်တော်တို့0လေးကျွန်တော်ပေးလိုက်မယ်ပေါ့เนาะပြီးရင်ကျွန်တော်ဒီမှာ name နေရာမှာကျွန်တော်က discount ဆိုတာလေးပြဖို့ပြန်ချန်သွားတယ်ပေါ့เนาะကျွန်တော်ဒီမှာဆိုလဲ data type နေရာမှာကျွန်တော် decimal number လေးကိုကျွန်တော်ပေးလိုက်မယ်ပြီးရင်ကျွန်တော် okay ဆိုတာလေးကိုကျွန်တော်နှိပ်လိုက်မယ် okay ဆိုတာလေးကိုကျွန်တော်နှိပ်လိုက်ပြီးဆိုတာနဲ့ဒီ report မှာတော့တခါလေး slide မှာတော့ပို့တယ်နော်အဲ့တော့ဟုတ်ပြီဒီမှာလာပေါ်မယ်ပြီးရင်ကျွန်တော်ဒီကနေမှာ list ဆိုတဲ့ဟာလေးကိုယူလိုက်တော့ 0.1 နဲ့ 1.0 ထိကျွန်တော်တို့ပေါ်တယ်အဲ့ဒါကိုကျွန်တော်တို့က percentage လေးနဲ့ကျွန်တော်တို့မြင်အောင်တစ်ချက်ပြောင်းကြည့်ကြရအောင်နော်အဲ့တော့ဟုတ်ပြီဒီ fee table တွေကိုကျွန်တော်ဒီ fee ကိုကျွန်တော်တို့တွားလိုက်မယ်ပြီးရင်ကျွန်တော်ဒီဘက်မှာ discount နဲ့မှာကျွန်တော်ဒီမှာ discount နဲ့ discount value ဆိုပြီးတော့ဒီနှစ်ခုလေးကျွန်တော်တို့တွေ့ရတယ်ပေါ့နော်အဲ့တော့ဟုတ်ပြီဒါလေးကိုကျွန်တော် discount လို့ကျွန်တော်ယူလိုက်မယ်ပြီးရင်ဒီဘက်မှာကျွန်တော်တို့ percentage လေးကိုဒါကျွန်တော်ကြည့်လိုက်မယ်ပေါ့နော်
အဲ့ဆိုရင်သူကဒီမှာကျွန်တော်တို့မြင်ကြဒီပုံမှန်မြင်နေကြဖြစ်တဲ့ 10% ပါမယ် 20% ပါမယ် 30% ပါမယ်10 to ကျွန်တော်တို့100ရာခိုင်နှုန်းအထိပေါ့နော်10ကနေ100ရာခိုင်နှုန်းအထိကျွန်တော်တို့ percentage တွေဒါကျွန်တော်တွေ့ရတာဟုတ်ကဲ့အဲ့တော့ကျွန်တော်တို့ဒီဘက်မှာဆိုရင်ကျွန်တော်တို့ကဒီနောက်ထပ်တစ်ခု page လေးတစ်ခုကျွန်တော်လောက်လိုက်မယ်ဒီမှာတော့ကျွန်တော်တို့လုပ်ပြီးသားရှိလို့ပေါ့နော်လုပ်ပြီးသားရှိတဲ့အတွက်ဒီမှာ page 2ဆိုပြီးတော့ဒါကျွန်တော်တို့လာပေါ်နေတာတကယ်လို့မလုပ်ရသေးဘူးဆိုလည်းဒီကအပေါင်းဆိုင်လေးကိုကျွန်တော်နှိပ်ပြီးတော့ဒီမှာနောက်ထပ် page တွေဒါကျွန်တော်တို့ခေါ်လို့ရတယ်နော်အဲ့ဒါဒီမှာကျွန်တော် page 2လုပ်ပြီးသွားပြီလုပ်ပြီးသွားရင်ကျွန်တော်အဓိကပါလဲဆိုတော့ဒီ product ရဲ့ performance ကိုကျွန်တော် analysis လုပ်ချင်တာအဲ့တော့ဒီ product ရဲ့ performance ကိုကျွန်တော်ကတော့ဒီပုံမှာရှိတဲ့ control C လေးကျွန်တော်ယူလိုက်တယ်ပြီးရင် page 2မှာကျွန်တော် control V နဲ့ကျွန်တော်ပြန်ခေါ်လိုက်တယ်ပေါ့နော်ကျွန်တော်ကတော့အလွယ်လုပ်လိုက်တာပေါ့နော်တကယ်တည်းဟိုဟာဆိုလဲဒါကျွန်တော်ပြန်ပြီးတော့ဒီမှာဒီကျွန်တော် visualization မှာဆိုလဲဒီ table ကိုခေါ်ပြီးတော့ကျွန်တော်သုံးမယ်ဆိုလဲဒါကျွန်တော်သုံးလို့ရတယ်ပေါ့နော်အဲ့ဒီတော့ဟုတ်ပြီဒါကျွန်တော်ဒီမှာလုပ်လိုက်ပြီးတော့ရင်ကျွန်တော်တို့ကခုနပြောသလိုပဲ discount ကိုကျွန်တော်တို့ဒါကျွန်တော်တွက်ကြမယ်ပေါ့နော်အဲ့တော့ကျွန်တော်ဒီဘက်မှာဆိုကျွန်တော်ကဘာယူလိုက်မလဲဆိုကျွန်တော် slicer လေးကိုကျွန်တော်ယူလိုက်မယ် slicer လေးကိုကျွန်တော်ယူလိုက်မယ်ဒီမှာနည်းနည်း adjust လေးကျွန်တော်နည်းနည်းချိန်လိုက်မယ်ချိန်ပြီးတော့ကျွန်တော်ဒီဘက်မှာဘာလဲဆို slicer တွေက discount ကိုကျွန်တော်ယူလိုက်မယ်ပြီးရင်ကျွန်တော်တို့ဒီတိုင်း list လေးကိုဒါကျွန်တော်ယူလိုက်မယ်နော်အဲ့တော့ဟုတ်ပြီဒါကျွန်တော်တို့ဒီဘက်ကချပေးမယ်ဒါ discount ပေါ့ပြီးတော့ရင်ကျွန်တော်တို့ကသူ့မှာဒီဘလောက်ချလိုက်လေဆိုတဲ့ဟာလေးကိုကျွန်တော်တို့ကမြင်ချင်တယ်ပေါ့နော်ဘလောက်ကြာဥမာကျွန်တော်တို့ဒီဟာတွက်ထားတဲ့ဒီဟာတွက်ထားတဲ့ဘလောက် 10% ဒီဘလောက်ရာခိုင်နှုန်းနဲ့ကျွန်တော်တွက်တဲ့ဟာလေးကိုမြင်ချင်တဲ့အတွက်ကြောင့်ကျွန်တော်ဒီဘက်မှာ gap ဆိုတဲ့ visualization လေးတစ်ခုကျွန်တော်သုံးလိုက်မယ်သုံးပြီးရင်ကျွန်တော်ဒီဘက်မှာဒါလေးကျွန်တော်ချလိုက်မယ်ချပြီးရင်ကျွန်တော်ဒီဘက်မှာ discount value ဆိုတာလည်းလောဆိုတော့ 0. ဖြစ်နေမယ်ပြီးရင်ဒီမှာ 40% ဆိုရင်ဒီမှာ 0.4 ဖြစ်နေမှာ哦 sorry အဲ့ဆိုရင်ကျွန်တော် discount value ကိုကျွန်တော် percentage လေးဒါကျွန်တော်တစ်ချက်ပြောင်းလိုက်မယ်Okay အဲ့တော့ဒီမှာဆိုရင်2ဖြစ်နေတယ်ဒါကျွန်တော်0နဲ့ထားလိုက်မယ်နော် Okay အဲ့တော့ဒါမှာဆိုရင် discount value 40% နဲ့ဒါကျွန်တော်ဖြစ်နေပြီဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ကဘာတော့ကျွန်တော်တို့ဒီဘက်မှာပြန်စဉ်းစားမယ်ဆိုတော့ခုနကျွန်တော်ပြောသလိုပဲဒီကျွန်တော်ကလို့ကျွန်တော်တို့ဒီလက်ရှိရောင်းနေတဲ့ဒီ product တွေကိုကျွန်တော်တို့က 40% short လိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့ profits ကဘယ်လောက်ကျမယ်ဆိုတဲ့ဟာလေးတခုကျွန်တော်တို့တွက်ကြမယ်ဟုတ်ပြီအဲ့တော့ကျွန်တော် measurement လေးတခု create လုပ်လိုက်မယ်နော်ဒီမှာတော့ကျွန်တော်မှာတော့ measurement ကကျွန်တော်က create လုပ်ပြီးသားဖြစ်တယ်အဲ့တော့အဲ့ measurement တွေမှာကျွန်တော်နောက်ထပ် measurement လေးတခုလုပ်လိုက်မယ်နော်အဲ့တော့ဒီထဲက new measurement ဆိုတဲ့ဟာလေးတခုကျွန်တော် create လုပ်လိုက်မယ်နော် table 2ရ create လုပ်ခေါ်လိုက်ပြီးတော့အမှကျွန်တော်ကပါလဲဆိုတော့ဗာရေးလိုက်မလဲဆိုတော့ discount ဆိုတော့ကျွန်တော်ရေးလိုက်မယ်နော်အဲ့တော့ဒါလေးကိုကျွန်တော်ညီမလေးရေးလိုက်မယ်ကျွန်တော်တို့လုပ်ချင်တာကပါလဲဆိုတော့ခုနဒီကျွန်တော် revenue တွေက discount ကိုကျွန်တော်တို့လိုချင်တာအဲ့ဒီတော့ဟုတ်ပြီကျွန်တော်ဒီဘက်မှာကျွန်တော်ရေးထားပြီးသားဖြစ်တဲ့ total revenue ကျွန်တော်လုပ်လိုက်တယ်ပြီးရင်ကျွန်တော်တို့ကဒီမှာကျွန်တော်တို့က multiply မြောက်လိုက်တယ်မြောက်လိုက်ပြီးကျွန်တော်ဘာနဲ့တော့မြောက်လိုက်လဲဆိုတော့ discount เนาะ discount နဲ့ discount value လေးနဲ့ကျွန်တော်တို့ကတော့မြောက်လိုက်တယ်เนาะအဲ့ဒါလေးကိုကျွန်တော်တို့ enter နှိပ်လိုက်မယ်အဲ့တော့ဒီမှာ discount ဆိုတဲ့ဒီ maximum လေးတခုပေါ်လာတယ်ဟုတ်ပြီအဲ့တော့ဒါမှန်မှန်ကျွန်တော်တစ်ချက်ကြည့်အောင်ဒီ discount value ကိုဒီလိုကျွန်တော်ပြစ်ထည့်လိုက်မယ်နော် okay ဟုတ်ပြီအဲ့တော့ဒါကျွန်တော်တို့က 40% နဲ့ဒါကျွန်တော်တွက်ထားတယ်ဟုတ်ပြီ 40% မဟုတ်ပဲကျွန်တော်10% နဲ့တွက်ကြည့်တယ်ဆိုရင်ဒါဆိုဒါကျွန်တော်တို့ကဒါမှန်တယ်လို့ပြောလို့ရတယ်ဒီမှာတော့9သိန်းရှိတယ်ဒီမှာတော့9000ပဲရှိတယ်ပေါ့နော်ဒီမှာ100ရာခိုင်နှုန်းဆိုရင်ဒါဘာမှမရှိတော့ဘူးပေါ့နော်ဟုတ်ပြီအဲ့တော့ဒါဆိုရင်ဒါကျွန်တော် discount value ကတော့ဒါခုတည်းထိတော့မှန်နေတယ်အဲ့ဒီတော့ကျွန်တော်တို့လိုချင်တာကဘာလဲဆိုတော့ discount short လိုက်ပြီဆိုရင်ကျွန်တော်တို့ရဲ့ profits ကိုဘယ်လောက်သွားပြီးကျွန်တော် profits တွေရမယ်ဆိုတဲ့ဟာလေးတစ်ချက်ရှိအဲ့ဒီတော့ကျွန်တော်တို့ဒီဘက်မှာနောက်ထပ် measurement လေးတစ်ခုကျွန်တော်လုပ်ကြည့်ရအောင် measurement ကိုကျွန်တော်သွားမယ် new measurement လေးတစ်ခုကျွန်တော်နှိပ်လိုက်မယ်နော်အဲ့ဒီတော့ဟုတ်ပြီအဲ့တော့ကျွန်တော်ဒီဘက်မှာ total profit after discount ဆိုလို့ကျွန်တော်ယူလိုက်မယ်အဲ့တော့ကျွန်တော်တို့ဒီထက်မှာကျွန်တော်တို့လောက်ကမှာကပါလဲဆိုတော့ကျွန်တော်တို့ total ဟုတ်ကဲ့ total profit ထဲကနေကျွန်တော်တို့က discount ဆိုတဲ့ခုနရိုက်ကျွန်တော်တို့တွက်ထားတဲ့ formula လေးတခုယူလိုက်မယ်ပြီးရင်ကျွန်တော် tag လေးခုံပြီးတော့ကျွန်တော်တို့က enter နှိပ်လိုက်မယ်နော်အဲ့ဒါဆိုရင်သူကဒီမှာ measurement တခုအနေနဲ့ total profits after discount ဆိုတဲ့ဒါကျွန်တော်တို့မြင်ရတယ်အဲ့တော့ဒီထဲကိုကျွန်တော်တို့ကဒီလိုလေးကျွန်တော်တို့ဆွဲထည့်လိုက်မယ်နော်အဲ့ဆိုရင်ကျွန်တော်ဒီဘက်မှာဒီဟာလေးကိုကျွန်တော်ဆွဲထည့်လိုက်မယ် total after discount ဆိုတော့ကျွန်တော်ဆွဲထား okay အဲ့ဆိုရင်သူကဒီမှာကျွန်တော်တို့ကလာပေါ်နေပြီပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့က total profits နဲ့ total after discount တွေကကျွန်တော်တို့ကတွားပြီးညီနေတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ဒီဘက်မှာ discount value ကိုကျွန်တော်တို့ကမရေးထားတဲ့အတွက်ကြောင့်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာလက်ရှိရောင်းနေတဲ့ဒီပစ္စည်းကိုကျွန်တော်တို့က discount အနေနဲ့ 10% ကျွန်တော် discount ချလိုက်မယ်ဆိုတော့သူ့ရဲ့ discount ကလည်းကျွန်တော်တို့ကျော်သွားတာ
ဒီကျွန်တော်တို့ profit ရတဲ့ profits ကလည်းဒါနေတော့တာကျွန်တော်တို့တွေ့ရမယ်ပြီးဒီမှာဆိုလည်းကျွန်တော်တို့ 90% လောက် short လိုက်မယ်ဆိုရင်ကျွန်တော်ဒီမှာဆို minus တွေတော့ထွက်နေပြီပေါ့နော်ဒီမှာ 50% 50% လောက်ဒီကျွန်တော်အဆင်ပြေ 60% မှာတော်တော်နည်းသွားပြီ 70% လောက်ဆို90%ရာခိုင်နှုန်းလောက်ဆိုဒါကျွန်တော်တို့တွေဒါ profits ကဒါမကျန်တော့ဘူးအဲ့တော့ကျွန်တော်တို့တွေ discount ချမယ်ဆိုရင်ကျွန်တော်50% လောက်ထိပဲ90%ရာခိုင်နှုန်းလောက်ထိပဲကျွန်တော်တို့ချတင်နေဆိုတဲ့ဒီ case scenario တစ်ခုကိုကျွန်တော်တို့ဆွဲထုတ်လို့ရမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒီနေ့ဗီဒီယိုကျွန်တော်ဒီလောက်နဲ့ပဲဆုံးသက်ပြရစေဒီ what parameter ဆိုတာကတော်တော်လေး powerful ဖြစ်ပါတယ်ကိုလုပ်ငန်းခွင်မှာလည်းဒါကျွန်တော်တို့တွေလုပ်ငန်းခွင်မှာရှိတဲ့ data တွေကိုသုံးပြီးတုံးချမယ်ဆိုကျွန်တော်တို့ဒီရဲ့ percent ဒီကျွန်တော်တို့ရဲ့ manual လုပ်နေရတဲ့ case manual လုပ်နေရတဲ့ကိစ္စရပ်တွေမှာတော်တော်လေးကျွန်တော်တို့အဆင်ပြေချုံးမသွားတာတွေ့ရပါတယ်ဟုတ်ကဲ့ပါဒီနေ့ဗီဒီယိုတော့ကျွန်တော်ဒီလောက်နဲ့ပဲအဆုံးသတ်ပြရစီနောက်ဗီဒီယိုတွေမှာလည်းဒီ Power BI ရဲ့ကျွန်တော်တို့အသုံးဝင်တဲ့ function တွေကိုကျွန်တော်ရှင်းပြပေးသွားမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ